ပြောကြားမှုကြောင့်လူသေးဆုံးမှုများဖြစ်ပေါ်ခဲ့ရာနှွေးမာလ22ရက်နေ့ညနေ3:00ခွဲလောက်ကဖားကံမြို့နယ်လုံခင်းကျေးရွာအုပ်စုနဲ့စိတ်မှုကျေးရွာအုပ်စုအကြမ်းမှာရှိတယ်။စံခက်ကူးကျေးရွာအပိုင်မှာစွန့်ပြစ်ထားတဲ့မြေစာပုံပြိုကျရာကနေအင်ဂျီတော်တော်များများမြေအောက်ကိုနစ်မြုပ်ပျက်စီးခဲ့ရတာဖြစ်ပါတယ်။မြေစာပုံပြိုကျခဲ့တဲ့နေရာကို နေစာပုံပြိုကျခဲ့တဲ့နေရာကိုနိုဝင်ဘာလ22ရက်နေ့မှာဗဟိုစက်ကိုးစီးနဲ့ရှာဖွေလျက်ရှိရာမြေစာပုံပြိုကျမှုကြောင့်သိဆုံးသူတွေကိုကုညီရှာဖွေပေးနေသူအများအပြားရှိတာကိုလည်းအခုလိုတွေ့ရပါတယ်။ဒီလိုရှာဖွေရင်းတဲ့ပတ်သက်ပြီးဖားကက်ရဲစခန်းမှုရဲမှု9ဝန်းကအခုလိုပြောပြပါတယ်။မြင့်ကျေတဲ့ဒီရောက်ကိုလောင်းကိုးတွေကမှန်တယ်။သူအဲ့ဒီမှာသေတော်ရတဲ့လူတွေက ကိုယ်ကဒီမှာသေတော်ရတဲ့လူတွေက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 ကိုယ်ကဒီမှာသေတော်ရတဲ့
vì khu nào có cố đi đi cả này là người ta xây dựng đấy, cố đi giờ đang có cái thuê thuê ô cái đi chơi cái lũ quân đi chơi này, nào nào cái quân đi ra ngã đi cái, à thì đủ đủ rồi, nên là đủ đủ là bảo vệ cái này này, không được sao quân đi vào, sao quân đó là lấy được sao quân mà, nào cái, ừ sao quân đó mía là uổng rồi, alo vào đi, công việc gì đó mà là gì, sao quân chỉ học giờ này, chỉ mà đi làm mà đấy. Nên sao bông chưa trang mù mà? အလျားပင်ငါးရောင်ခန့်အထိနေလျှောခဲ့ပြီးအခုလိုဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ခမန်းကြီးရလူတရားကျော်လောက်ပျောက်ဆုံးနေစေဖြစ်ပြီးရဲတပ်ဖွဲ့ဝင်များပရိုက်တပ်ဖွဲ့ဝင်များနဲ့ဌာနဆိုင်ရာတာဝန်ရှိသူများလည်းပူးပေါင်းရှာဖွေနေစေဖြစ်တယ်လို့သတင်းရရှိထားပါတယ်။